ပဲခူးတိုင်းဒေသကြီးပဲခူးမြို့ရက်ွက်ကြီးကိုပွဲစားကြီးကုန်းအပိုင်းမှာစက်တင်ဘာလ30ရက်နေ့နနက်9နာရီခန့်ကအိပ်ပျော်နေတဲ့ခင်ပွန်းကိုဇနီးက6ပေါင်တူနဲ့10ချက်ကျော်ထူးတက်ခဲ့တာကြောင့်ခင်ပွန်းဖြစ်သူဟာပွဲချင်းပြီးတည်ဆုံးခဲ့ကြောင်းသိရပါတယ်။ဖြစ်စဉ်မှာပဲခူးမြို့ရက်ွက်ကြီးကိုပွဲစားကြီးကုန်းရှိမင်းအနော်ရထားကုမ္ပဏီရဲ့ဆက်ရန်တရားရီစုထားတဲ့ရင်ဝင်အတွင်မှာစက်တင်ဘာ30ရက်နေ့နနက်9နာရီခန့်ကလူသတ်မှုဖြစ်ပွားခဲ့ကြောင်းကုမ္ပဏီတာဝန်ခံကအမှတ်3ရဲစခန်းကိုလာရောက်တိုင်ကြားခဲ့တယ်လို့သိရပါတယ်။အဲဒီအတွက်ရဲတပ်ဖွဲ့ကတွားရောက်စစ်ဆေးခဲ့ရာခင်မုံဖြစ်သူဦးမျိုးတန့်ဦးကိုသူ့ရဲ့ဇနီးဖြစ်တဲ့မလှတင်းကြီးကအချားမင်းကလေးတွေနဲ့အင်တာနက်အွန်လိုင်းသုံးဆွဲခြင်းမပြုဖို့ပြောဆိုရမှာခင်မုံဖြစ်သူကရိုက်နှက်ခဲ့တဲ့အပြင်အရင်ကလည်းလက်ကျိုးတဲ့အထိရိုက်နှက်ခဲ့တာတွေကိုမကျေနပ်တဲ့အတွက်ဦးမျိုးတန့်ဦးအိပ်ပျော်နေစဉ်6ပေါင်တူနဲ့10ချက်ကျော်ထူးရိုက်ခဲ့တာလို့သိရပါတယ်။အဲ့လိုဇနီးက6ပေါင်တူနဲ့ထူးရိုက်ခဲ့တာကြောင့်ခင်မုံဖြစ်သူဟာအခင်းဖြစ်ပွားရာနေရာမှာပဲပွဲချင်းပြီးတည်ဆုံးခဲ့ကြောင်းသိရပါတယ်။အဆိုပါအမှုနဲ့ပတ်သက်ပြီးအမှတ်3နယ်မြေရဲစခန်းကခင်မုံကိုတူနဲ့ထူးတက်ခဲ့သူမလှတင်းကြီးကိုပ984မြင်းဆောင်2019ရာဇဝတ်ကြီးဥပဒေပုံမှ302အမှုကြီးအမှတ်စဉ်9မြင်းဆောင်19အရအမှုဖွင့်အရေးယူထားကြောင်းသိရပါတယ်။